ဆက်လက်ပြီးတော့နောက်ထပ်တင်ဆက်ပေးမှာကတော့ဒီအတုပအခမ်းအနားပေါ့နော်တိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့ဒီလွတ်လပ်တဲ့စုံစမ်းရေးပြုလုပ်ဖို့အတွက်ကိုရီမင်ကနေပြီးတော့ဒါတောင်းဆိုခဲ့တယ်ဆိုတဲ့အကြောင်းအရာပေါ့ဒီသတင်းအားဆိုရင်လည်းပဲဒါပြီးခဲ့တဲ့ဒီရသက်တပတ်အတွင်းတုန်းကရီမင်နိုင်ငံမှာအတုပအခမ်းအနားတစ်ခုအတွင်းမှာဒီကြောင်းကနေပြီးပြစ်ခတ်တိုက်ခိုက်မှုကြောင့်လူပေါင်းအယောက်140ထဲမှနည်းပေါ့နော်ဒါသေဆုံးမှုတွေဖြစ်ခဲ့တယ်ဒီကိစ္စနဲ့ပတ်သက်တဲ့ဒါတောင်းဆက်တဲ့အကြောင်းအရာပေါ့ရီမင်ကအခုဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီလွတ်လပ်တဲ့စုံစမ်းစစ်ဆေးရေးအဖွဲ့လုပ်ဖို့အတွက်တောင်းဆိုထားတဲ့သတင်းအကြောင်းအရာပေါ့နော်ဒီမှာဆိုရင်ဒီပြီးခဲ့တဲ့ပေါ့နော်သတင်းနှစ်ပတ်နီးပါးမှာဖြစ်ပွားခဲ့တဲ့မြို့တော်စင်တာကအတုပအခမ်းအနားတစ်ခုမှာဆိုရင်လေကြောင်းတိုက်ခိုက်ခံရမှုတွေနဲ့ပတ်သက်ပြီးတော့လွတ်လပ်တဲ့စုံစမ်းစစ်ဆေးမှုတွေပြုလုပ်ပေးဖို့ရီမင်နိုင်ငံသားတွေကနေပြီးတော့တောင်းဆိုလိုက်ပါတယ်ဒီလေကြောင်းတိုက်ခိုက်မှုမှာ sorry တိုက်လေရင်တွေကသူတို့မှားရင်ပြစ်ခတ်တာဖြစ်တယ်ဆိုပြီးတော့ sorry ဘက်ကပြောထားတာတွေကိုလည်းပဲရှင်မင်းဘက်ကနေပြီးတော့ပယ်ချထားပါတယ်ဟုတ်ပါတယ်ဒီပြည်ထရေးဝင်ကြီးရဲ့ဖခင်ရဲ့ဇာပနအခမ်းအနားဒေါကူပြစ်မှတ်ထားတဲ့လေကြောင်းတိုက်ခိုက်ခံရမှုကြောင့်ပဲလူပေါင်း140ကျော်သေဆုံးခဲ့ပြီးတော့လူ900ကျော်ကတော့ဒဏ်ရာရရှိခဲ့တာဖြစ်တယ်လို့ဆန္ဒမှာအုပ်ချုပ်နေတဲ့ဟူတီအာဏာပိုင်အဖွဲ့ကနေပြောထားတာပါဒီဖြစ်ရက်နဲ့ပတ်သက်ပြီးတော့ညွန်မောင်းအဖွဲ့မှာပါဝင်နေတဲ့ American ကတော့ Saudi ကိုလုံခြုံရေးပူးပေါင်းဆောင်ရွက်တဲ့နေရာမှာထောက်ပံ့နေတာတွေကိုရှော့ချသွားမယ်လို့တော့ပြောထားပါတယ်ဟုတ်ပါတယ်ဒီမှာဆိုရင်ဒီ sorry ရဲ့ပေါ့နော် data တွင်အဓိကပြိုင်မဲ့ဖြစ်တဲ့ Iran နိုင်ငံဒီနိုင်ငံကတော့ဒီတိုက်ခိုက်မှုဟာလူသားမဆန်တဲ့ရာဇဝမှုဖြစ်တယ်ဆိုပြီးတော့အပြစ်တင်ပြောဆိုထားပါတယ် Iran ထောက်ခံတဲ့ပေါ့နော် Houthi တပုံတွေ Houthi တပုံတွေကနေပြီးတော့သမရပေါ့နော် Mansour Hadi ကိုရှာလူကနေပြီးတော့ဖြုတ်ချပြီးနောက်မှာဆိုရင် sorry ဥဆောင်တဲ့ညွန်ပေါင်းအဖွဲ့ဟာသမရကိုပြန်တင်မြှောက်ရေးနဲ့ပတ်သက်ပြီးတော့ဒါကြိုးပမ်းနေတာလည်းပဲဖြစ်ပါတယ်ပြောဆိုရင်ဒီရီမင်နိုင်ငံမှာပြည်တွင်းပြည်ပခါတွေကြောင့်လူပေါင်းပေါ့နော်9000နီးပါးတည်ဆုံထားပြီးတော့လူပေါင်း3000ခွဲကျော်ဒဏ်ရာခဲ့တဲ့အပြင်လူ3000ကျော်ကတော့နေရွှန့်ခွာထားမှုတွေရှိထားတယ်ဆိုပြီးတော့ကုလသမဂ္ဂရဲ့ပြောဆိုမှုတွေကတည်ထားရပါတယ်ခင်ဗျဟုတ်ကဲ့ပါရှင့်